Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျော်စစ်ကမကြီးသီးစိမ်းကိုငရမ်းနေပေါ့เนาะချင်းဆက်ကလေးချက်ပြီးတော့ကြတော့စားမှာပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ကျော်စစ်တို့ဒီမကြီးသီးစိမ်းလေးတွေကိုစုံနှဲကိုစားနှဲငယ်နဲ့အတူထည့်ပြီးတော့ပေါ့เนาะညက်အောင်ဒီချာလေးထောင်းပေးပါမယ်ပြီးရင်တော့စပြီးချက်ဖို့အတွက်ကျော်စစ်တို့ဒဲဒဲကိုစီထည့်ပေးပါမယ်စီကိုတော့ကျော်စစ်ကဒါတူရကီနိုင်ငံထုတ်ပေါ့เนาะဒါဘရင်ဒိုနေဂျာစီစစ်စစ်ကလေးကိုတုံးပြီးတော့ကြတော့ချက်မှာပဲဖြစ်ပါတယ်စီကျက်လာပြီဆိုတာနဲ့ကျော်စစ်တို့ဒီငရမ်းလေးတွေကိုပေါ့နော်ကျွတ်အောင်ပေါ့နော်ဒီချာလေးထည့်ပြီးတော့ကြတော့ကြော်ပေးပါမယ်ငရမ်းလေးတွေကျွတ်လာပြီဆိုရင်တော့ကျော်စစ်တို့ဆယ်လိုက်ပါမယ်ပြီးရင်တော့ကျော်စစ်တို့ကျက်သွန်ဤဓနုပေါက်ထားလေးတွေကိုထည့်ပေးပါမယ်ခရမ်းကျင်သေးထည့်ပေးပါမယ်စနုံမောင်ထည့်ပေးပါမယ်ကျက်သွန်နန်းလေးတွေမွေးလာပြီဆိုရင်တော့ကျော်စစ်တို့ငပီးထည့်ပေးပါမယ်ငပီးထည့်ပြီးသွားရင်တော့ကျော်စစ်တို့ဂျင်းနဲ့ကျက်သွန်မြူပေါ့နော်ထောင်းထားလေးကိုထည့်ပေးပါမယ်အနံလေးတွေမွေးလာပြီဆိုရင်တော့ကျော်စစ်တို့မကြီးသီးစိမ်းထောင်းထားလေးကိုထည့်ပေးပါမယ်မကြီးသီးစိမ်းနဲ့ကျော်စစ်တို့အားလုံးပေါ့နော်နှံ့သွားအောင်တခြားလေးလုံးပြီးသွားရင်တော့ကျော်စစ်တို့အချိုမုန်းထည့်ပေးပါမယ်ပြီးရင်တော့ကျော်စစ်တို့ငရုတ်သီးအကြမ်းဖက်ကလေးထည့်ပေးပါမယ်စီပေါက်လာသည့်အထိကျော်စစ်တို့တခြားလေးနှံ့အောင်ပေါ့နော်လုံးပြီးသွားရင်တော့ရေထည့်ပေးပါမယ်ပွက်လာပြီဆိုရင်တော့ကျော်စစ်တို့ရှေ့မှာကြောထားခဲ့တဲ့ငရမ်းလေးတွေကိုထည့်ပေးပါမယ်ပွက်လာပြီဆိုရင်တော့ကျော်စစ်တို့ငရုတ်သီးစိမ်းလေးအုပ်ပေးပါမယ်ငရုတ်သီးနံလေးမှုေးပြီးတော့ကျော်စစ်တို့ပွက်လာပြီဆိုရင်တော့ရှမ်းနံနံလေးအုပ်ပေးပါမယ်ကဲအခုဆိုလို့ရှိရင်တော့ကျော်စစ်တို့အရသာရှိတဲ့ချင်းငန်ဆက်မကြီးသီးစိမ်းငရမ်းချက်ဟင်းလေးတစ်ခွက်ရပြီပေါ့နော်ဒီနေ့တော့ကျော်စစ်ကဒီမှာပေါ့နော်ဒါလေးကတော့မကြီးသီးစိမ်းကိုပေါ့နော်ငရမ်းလေးကိုကျော်စစ်ကကြော်ပြီးတော့ကြတော့ပေါ့နော်မကြီးသီးစိမ်းလေးနဲ့ပေါ့နော်အဆက်ချက်ထားတာပါဒါလေးစားမယ်ပြီးတော့ဒီမှာတို့စရာအစုံပေါ့နော်ဒါကတော့ကျော်စစ်တို့စရာအစုံပါတို့စရာအစုံလေးတွေရဲ့ပြီးတော့ဒါလေးကတော့ပူသီးဟင်းကားလေးပူသီးဟင်းကားလေးပေါ့နော်ဒီမှာပူပူလေးကြီးသီးစိမ်းကြီးကြီးသိမ်းတဲ့ဒီငရမ်းချက်ကလေးစားကျင်နေရကြာပြီ။နေကြစီလေးနဲ့ချက်ထားတာပေါ့နော်။စားပြီးတော့စားပါမယ်။ပြပါမယ်အားလုံးပဲစားကြပါအောင်ခင်ဗျာ။ငွားချင်းစားကြကလေးနဲ့အရင်စားကောင်းလား။အားတော့ဖျက်သေးတူလေး嘿对呀原来的。出来了。你在看你呢。ငရမ်းအကြာကြီးတော်ပြီးတော့ထက်တာတော့လေမမာလေးနဲ့ပေါ့နော်တင်တင်လေးစားလို့အောင်လေတို့ဆောင်တဲ့မကြီးစင်းကပြကြတယ်အရမ်းလိုက်တယ်မကြီးစင်းကပြကြကြတယ်ကျွန်တော်အိမ်မာဒီအဖွားတို့ဘာလို့ဆိုလဲအရမ်းကြိုက်တာပေါ့နော်အမေတို့ဆိုလဲအရမ်းကြိုက်တယ်ချင်းချင်းပြုံးပြုံးလေးနဲ့အရမ်းစားလို့ကောင်းကြာစီရကြတော့အဓိကကတော့ဒီ
ကျမအရင်နဲ့ညီညွတ်တာဗောနော်အထူးသဖြင့်လူကြီးတွေဗောနော်လူကြီးတွေမှာအဖြစ်များရဲ့ဒီအစီဖုံးနာတို့ဘာလို့ဆိုလဲအဆင်ပြေအခုကြော်စစ်သုံးသွားရဲ့ဒီဘင်တိုဒီနေဂျာစီလေးရကြတော့သူကနေဂျာစီစစ်စစ်ဗောနော်နေဂျာစီစစ်စစ်ဖြစ်တဲ့အတွက်ကြောင့်မလို့သုံးရလဲအဆင်ပြေရဲ့ပြီးရင်အကြော်တွေဘာလို့ဆိုလို့ရှင်လဲအရန်အကြော်ခံတယ်ဗောနော်အရသာပို့ပြီးတော့ကြတော့ကောင်းတယ်ပို့ပြီးရှိတယ်လို့ခံစားရတယ်ဗောနော်ဘူးရကလေးရာချိုးနေတယ်ဒီဒီနဲ့ကလေးနဲ့အရင်ထမင်းမယ်နော်။မုံလာဦး။ဒီဟင်းနေချက်တဲ့ညာကြတော့လေအဓိကတော့စီရတဲ့အဓိကအရေးကြီးရပါတော့။ကျမကြီးအတွက်လည်းစီရအရေးကြီးရဲ့စီကောင်းစီတန်စားရဆိုလို့ချင်းကျွန်တော်တို့ဒီမလူလာအပ်တဲ့ဟိုဒီယောဂတွေပါလေမဖြစ်ဘူးပေါ့နော်။ထမင်းလေးထပ်ပြီးတော့ကျတော့ထည့်လိုက်အောင်မယ်နော်။ချင်းချင်းဆက်ဆက်လေးဆိုပါတော့အရန် green light တယ်ဟုတ် green ပြတ်နေတဲ့လူတွေပါဆိုလို့ရှိရင်လည်းဆက်စားကြည့်နော်ပူဇာဒီနဲ့ဆိုလို့ရှိရင်လည်းအရန် light တယ်ပေါ့နော်လုံးဝခိုးပြီးပါတောင်ပွင့်ແຮງຖ້າກ້ອງຫນາແຮງດີເລີຍຖ້າອົມကစကဒါပေါ့နော်ဘင်တိုရဲ့ဒီမှာနေဂျာစီလေးနဲ့အတူပေါ့နော်ဒါလေးကတော့မကြီးသီးစိမ့်ပေါ့နော်မကြီးသီးစိမ့်ကပိချက်ကလေးပေါ့နော်မကြီးသီးစိမ့်ချင်ဆက်ကလေးကိုမှဒါငရံလေးနဲ့ပေါ့နော်တွဲပြီးချက်ရင်းနဲ့ဒီမှာဆိုလို့ရှိရင်တို့စရာအစုံရဲပြီးလို့ရှိရင်ဘူးရဲ့ဟင်ချိုလေးနဲ့တွဲပြီးစတာတော့ပဲဖြစ်ပါတယ်။အာယူပြီးတော့ကြတော့အိမ်မှာတုံးကျင်နေသူတွေအတွက်ဆိုလို့ရှိရင်လည်းအဆင်ပြေအောင်ကျစကဒီဘင်တိုရဲ့ paste link လည်းထည့်ပေးထားမယ်ပြီးလို့ရှိရင်အရွယ်တကူဝယ်ယူလို့ရတယ်ပေါ့နော်ဆိုင်ခွင့်လေးစာလေးလည်းထည့်ပေးထားပါမယ်။အဲ့တော့ကျစကဒီနေ့ blog လေးကိုတော့ဒီမှာပဲရက်လိုက်တော့မယ်ပေါ့နော်။အဲ့တော့ကျစက now blog session လေးမှာဘာတွေချက်ပြီးဘာတွေစောင်းအောင်လဲဆိုတာဆက်ပြီးတော့ကြတော့ကြည့်ပေးကြပါအောင်အားလုံးနှုတ်ဆက်ပါတယ်အားလုံးပဲတတ်တာ